ကွေးတိုင်းဒေသကြီးတရံမြို့နိုင်ခရင်ပြန်ကြိုင်းမြို့ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်ဘုတ်ကလပ်အဖွဲ့ Women Club အဖွဲ့ Youth Club အဖွဲ့တို့ပူးပေါင်းဆောင်ရွက်သည့်ဒူးကျေးရွာကြားနှင့်အတွဲနှင့်အမှတ်၁နှင့်၂တို့မှဆီယံလေသွင်းနာစောင့်ချစ်ရည်တာထားသည့်ထူခြားသောအပ်သည်ဝတ္ထုတို့ဖြင့်စာပတ်ဝိုင်းကိုဇန်နဝါရီ29ရက်နေ့နေ့စနေကခရင်ပြည်သူ့စာကြည့်တိုင်း Community Center ကမ္ဘာနိုင်ဆောင်ရွက်ခဲ့တယ်လို့သိရပါတယ်အဆိုပါစာဖတ်ဝိုင်းတွင်ပြည်သူ့နှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနခရင်ဦးစီးမှုတို့မြင့်မြတ်စွေကစာဖတ်ဝိုင်းကျင်းပရခြင်းရွယ်ချက်အားပြောကြားရာစာပေချမျက်နှာသူများအချင်းချင်းစာအုပ်တော်ကိုအတူတူဖတ်ရှုပြီးဆွေးနွေးရမှာတွေးခေါ်ကောင်းများရရှိလာပြီးအမှန်အမှန်ဝေဖန်ပတ်ချက်သက်သည့်လူတော်လူကောင်းများဖြစ်လာစေရန်ဆုမိပေးခဲ့ပါသည်ဆက်လက်၍ဘောကလပ်အဖွဲ့ဝင်ဦးမြင့်စွေကလူတိုင်းမိမိတာဝန်မိမိကျေပွန်ဖို့စီကရှိဖို့တူဦးကတူဦးလေးစားတက်ဖို့လိုကြောင်းဆုံးရေးက Women Club အဖွဲ့ဥက္ကဋ္ဌဒေါက်ခေခေဝင်းကဆရာလေဒနာစောချက်ဝတ္ထုတို့မှာပညာရေးဝန်ထမ်းများဖြင့်ပေါ်ပေါ်ထားတော်လေဌာနတိုင်းမှာဝန်ထမ်းတိုင်းတာဝန်ကျေပွန်ဖို့တာဝန်ယူမှုတာဝန်ခံမှုရှိဖို့လိုအပ်သည်ဟုမိမိကြောင်းဆွေးနွေးပေးခဲ့ပါသည်။ဆက်လက်၍ဒေါက်ဖြူဖြူဟန်နှင့်မမင်းသိန်းသေးရတို့ကမိမိအတွင်းမြင်များဆွေးနွေးပေးကြပြီးဘောကလပ်အဖွဲ့ဥက္ကဋ္ဌဦးအောင်ကျော်စိုးကစာအုပ်တော်ကိုဖတ်ရှုပြီးတိုင်းအကြောင်းအရာပေါ်မှာအတွေးကိုရက်တက်မထားဘဲဆက်လက်တွေ့တက်စေရနှင့်ဝတ္ထုဖတ်ရှုပြီးငြိမ်းချမ်းသာရအောင်မိမိကြရာခန့်ကဏ္ဍမှာပါဝင်ဆောင်ရွက်နိုင်ကြရန်စိတ်နှင့်စေတောကောင်းများမှုမှုတက်ကြရနှင့်ကျောင်းသားပြီးအခရာသမက်နိုင်ကလေးရင်ကျောင်းသားများကိုလေ့လာသင်ယူလို့စေပြုစုပြုထောင်ပေးနိုင်လျင်ကျောင်းသားကိုသမက်နိုင်ကြအောင်ဆွေးနွေးပေးခဲ့ကြောင်းသိရပါသည်ဒီတဲ့ကိုပြန်ချရင်ပြည်သူဆက်ဆံရေးဦးစီးဌာနတရက်ခေရန်ယုံကရက်ခုပြပူတာဖြစ်ပါလေရှင်။